အားလုံးပဲမင်္ဂလာပါဗျာ Cooking for you YouTube channel လေးကနေကြိုဆိုလိုက်ပါရစေဒီနေ့ဗီဒီယိုလေးမှာတော့တုံရန်ဟေး channel လေးကိုမျှဝေပေးသွားမှာဖြစ်ပါရဲ့ဗျာဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel လေးကိုပေါ့နော် hint channel ကြီးအမြဲလေးလာခြင်းနဲ့ဆိုရင် subscribe လေးလုပ်သွားကြဖို့အားလုံးကိုဖိတ်ခေါ်ပါရစေပေါ့နော်တောင်းဆိုပါရစေပေါ့ဗျာဟောကျွန်တော်ရဲ့ဗီဒီယိုတွေကိုလေဝင်ကြည့်သွားတဲ့သူကလေ100မှာ100ယောက်လောက်ပဲ channel ကို subscribe လုပ်သွားရစေပေါ့နော်အဲ့တော့ subscribe လို့လေးလည်းနှိပ်ပေးသွားကြပါဦးလို့နော်ဗီဒီယိုလေးပဲကြည့်ပြီးတော့ထွက်မှာသွားကြပါနဲ့လို့အားလုံးတောင်းဆိုပါရစေဗျာနော်တုံရန်ဟေ့ချက်ဖို့အတွက်ကျွန်တော်ကတော့ဗီဒီယိုမှာပြထားသလိုတုံရန်အနစ်နဲ့တုံရန်အခဲကိုအသုံးပြုထားပါရယ်ဗျာ။နောက်ထပ်လိုအပ်တာတွေကတော့ပန်းမုံလာဝင်း ဇဗလင်း ငရုတ်သီး ကြက်သွန်နီ မိုး တံမရာသီး ခရမ်းကျင်သီး ရှမ်းနန်နန်း ပင်စိမ်း ရှောက်ပလူးရွယ်း နိုစိမ်းအုံးလို့နဲ့ဗဒဲကောလို့ဖြစ်ပါတယ်ဗျာဗဒဲကောကိုတချို့တငယ်ချင်းတွေမသိမှဆိုလို့ဗဒဲကောအတက်လေးရောလှီးထားလေးရောပြပေးထားပါတယ်ဗီဒီယိုအရင်ရှည်သွားမှဆိုလို့ဒီလှီးတာတွေတော့မပြတော့ပါဘူးဗျာနော်ကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလေးတွေဖြစ်သွားအောင်တငယ်ချင်းတို့အနေနဲ့အစင်ပြေသလိုလေးလှီးလိုက်ကြပါဗျာကျွန်တော်ကစက်သားကိုအသုံးပြုပြီးတော့ချက်မှာဖြစ်လို့စက်သား30သားလောက်ကိုဆက်လိုက်ဖက်လေးတွေပေါ့နော်အပြားလေးလှီးထားပါတယ်ပြီးသွားတဲ့အခါမှာတော့တုံရန်ဟေးစပြီးတော့ချက်ဖို့အတွက်ဒဲဝဲထဲမှာရေထည့်ပါမယ်ဗျာထည့်တဲ့ရေပမာဏနဲ့အရသာပမာဏပေါ့နော်တပွဲစာအတွက်ပေါ့နော်ကွက်တိဖြစ်နေဖို့အတွက်ရေကိုကျွန်တော်ကတုံရန်ပကံလုံးနဲ့တလုံးကွက်တိထည့်ပါတယ်ဗျာတုံရန်ပကံလုံးနဲ့တလုံးဆိုရင်ကျွန်တော်တို့အိမ်ဒီမှာထမင်းစားတဲ့ဇလုံးပေါ့နော်စတီးဇလုံးအကြီးတလုံးသာလုံးနဲ့ညီမျှပါတယ်ဗျာဒီအနေငယ်လောက်ပုတ်ပွက်ဆူလာပြီဆိုရင်တော့လှီးထားတဲ့ကြက်သားဘက်လေးတွေကိုထည့်ပေးရမှာဖြစ်ပါတယ်ဗျာကြက်သားဘက်လေးတွေအနေငယ်လောက်လေးကြက်သွားအောင်ပေါ့နော်အယောင်လေးပြောင်းသွားအောင်ခဏလောက်လေးထားထားပေးရမှာဖြစ်ပါတယ်တကယ်ချင်းတို့ရေကြက်သားဘက်လေးတွေကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလောက်လေးဒီဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့တုံရန်ခဲတစ်ခဲထည့်ပါမယ်ဗျာပြီးသွားရင်တော့တုံရန်အနှစ်ပေါ့နော်တုံရန်နှစ်ကိုကျွန်တော်သုံးထားတဲ့ဒစိကိုလည်းသုံးလို့ရတယ်လို့နှစ်သက်ရဒစိကိုလည်းသုံးလို့ရပါတယ်တုံရန်အနှစ်ကိုတော့ထမင်းစားစွန်းနဲ့ဒဇွန်ခန့်လောက်ကျွန်တော်တို့ထည့်ပေးပြီးတော့ဒီတုံရန်အခဲလေးလည်းကြည်သွားအောင်တုံရန်အနှစ်လေးလည်းနှံ့သွားအောင်ကျွန်တော်တို့ခဏလောက်လေးမှုေပေးရမှာဖြစ်ပါတယ်ဗျာတုံရန်အခဲလေးလည်းကြည်သွားပြီးတော့အနှစ်တွေလည်းနှံ့သွားတဲ့အနေထားကိုရောက်သွားပြီဆိုရင်တော့အသင့်ပြင်ထားတဲ့အသီးနှံတွေဖြစ်တယ်ပေါ့နော်ပန်းပွင့်ကြက်သွန်နီဇဗလင်းမိုးငရုတ်သီးဗဒဲကောတို့ကိုထည့်ပါမယ်ဗျာအဒီအနန်တွေထည့်ပြီးသွားတဲ့အခါမှာတော့အရသာတွေထည့်ပါမယ်တကယ်ချင်းတို့လက်ဖက်စားစွန်းနဲ့ကြက်သားမုံတစွန်းအချိုမုံတစွန်းတကြားစွန်းတို့ဝက်စာတစွန်းထမင်းစားစွန်းနဲ့ပဇွန်ငံပြားကြီးတစွန်းခန်းတို့ထည့်ပြီးတော့အရသာကြီးနှံ့သွားအောင်ကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးပေါ့နော်ထည့်ပြီးတော့ခဏလောက်လေးမှုေပေးရမှာဖြစ်ပါတယ်ဗျာကျွန်တော်ကတံမြာသီးလေး20လောက်ကိုလည်းအရင်ညှစ်ထည့်ထားပါတယ်တုံရဲအနှစ်နဲ့တုံရဲအခဲမှာအချင်းရသာပပီးသားဖြစ်ပါတယ်အချင်းရသာကိုတိတ်မကြိုက်ဘူးဆိုရင်တော့တံမြာသီးမထည့်လဲရပါတယ်တကယ်ချင်းတို့ကျွန်တော်ထည့်ထားတဲ့အရသာအချိုးစားတွေကတော့တပွဲစာအတွက်ကျွန်တော်တို့ကွက်တိပါပဲဗျာတကယ်ချင်းတို့အနေနဲ့အရသာအပေါငံလေးကိုစိတ်ကြိုက်ပြီးတော့လူတိုးပိုလျှော်လေးလှုပ်လိုက်ကြပါဗျာအရသာလေးလည်း OK သွားပြီအသီးနှံတွေအသားတွေလည်းကျက်သွားပြီဆိုရင်တော့အုံးနိုးနဲ့နိုစိမ်းတို့ကိုဗီဒီယိုမှာပြထားသလိုပမာဏလောက်လေးထည့်ပေးပြီးတော့ခဏလောက်လေးမှွေပေးရမှာဖြစ်ပါတယ်ဗျာနောက်ဆုံးမှာတော့အတင်လှီးထားတဲ့ခရမ်းကျင်သီးပင်စိမ်းရှမ်းနန်းနဲ့ရှောက်ပလူးရွက်တို့ကိုထည့်ပြီးတော့ခဏလောက်မှွေပေးလိုက်မယ်ဆိုရင်တော့တုံရန်ဟေးလေးကိုရရှိပြီဖြစ်ပါတယ်ဗျာတုံရန်ဟေးချက်တဲ့နီလန်းနေမျိုးသာရှိနိုင်ပါတယ်နီလန်းနေမျိုးသာရှိရတဲ့အထက်ကကျွန်တော်သိတဲ့နီလန်းလေးတခုကိုလိုအပ်တဲ့သူတွေလေ့လာလို့ရအောင်ကျွန်တော်ရဲ့တကယ်ချင်းနေအိမ်မှာလွယ်လွယ်ကူလိုက်ချက်စားလို့ရအောင်ပညာဌာနအနေနဲ့မျှဝေပေးလိုက်တာဖြစ်ပါတယ်ဗျာတုံရန်ဟေးချန်နီဗီဒီယိုလေးကအချက်ပြုတ်ကိုဝါသနာပါတဲ့ကျွန်တော်ရဲ့တကယ်ချင်းတွေအတွက်အကျိုးတစုံတရာရရှိစေမယ်လို့မျှော်လင့်ပါတယ်ဗျာအခုလိုမျိုးဟင်းချန်နီလေးတွေကိုအမြဲလေ့လာခြင်းနဲ့ဆိုရင် channel လေးကို subscribe လုပ်ထားဖို့တောင်းဆိုလိုက်ပါတယ်ကြီးကျယ်ပြသူများအားလုံးကျေးဇူးများကြီးတင်ပါတယ်ဗျာနောက်ထပ်တင်မယ့်ဟင်းချန်နီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ